မင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုချိန်ချောက်နေတဲ့ acid မိုးဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ acid မိုးဆိုတာတာမန်မိုးရေထက် acid ဓာတ်ပိုမိုပါဝင်နေတဲ့မိုးရွာသွန်းမှုကိုခေါ်တာဖြစ်ပါတယ်။ဒါဟာသဘာဝတရားအတွက်တကယ်ကိုအန္တရာယ်ရှိပါတယ်။ acid မိုးဖြစ်ပေါ်ရတဲ့အဓိကအကြောင်းရင်းကတော့လေထုထဲကိုဆာလဖာဒိုင်အောက်ဆိုဒ်နဲ့နိုက်ထရိုဂျင်အောက်ဆိုဒ်ဓာတ်ငွေ့တွေရောက်ရှိသွားလို့ဖြစ်ပါတယ်။ဒီဓာတ်ငွေ့တွေကိုစက်ရုံတွေတင်မကဘဲမော်တော်ယာဉ်တွေကနေလည်းအများအပြားထုတ်လွှတ်ပေးနေတာဖြစ်ပါတယ်။ဒီဓာတ်ငွေ့တွေဟာလေထုထဲကရေငွေ့တွေအောက်ဆီဂျင်တွေနဲ့ဓာတ်ပြုပြီးဆာလာဖြူရစ်အက်ဆစ်နဲ့နိုက်ထရစ်အက်ဆစ်တွေဖြစ်လာပါတယ်။ဒီလိုဓာတ်ပြုပြီးဖြစ်လာတဲ့အက်ဆစ်တွေဟာမိုးရေနှင်းသို့မဟုတ်မြူတွေနဲ့အတူမြေပြင်ပေါ်ကိုပြန်လည်ကျဆင်းလာတာပါ။လေတိုက်နှုန်းကြောင့်ဒီအက်ဆစ်တိမ်တိုက်တွေဟာသူတို့စတင်ဖြစ်ပေါ်ခဲ့တဲ့နေရာနဲ့အဝေးကြီးကိုရောက်ရှိသွားနိုင်ပါတယ်။နောက်ဆုံးမှာတော့ဒီအက်ဆစ်မိုးတွေဟာတောတောင်တွေလယ်ကွင်းတွေနဲ့မြစ်ချောင်းတွေထဲကိုကျဆင်းသွားပါတော့တယ်။အက်ဆစ်မိုးကြောင့်တစ်ပင်တွေဟာသူတို့ရဲ့အကာအကွယ်လွှာတွေပျက်စီးပြီးယောဂရလွယ်ကတေဆုံးသွားတတ်ကြပါတယ်။မြစ်ချောင်းအင်းအိုင်တွေထဲကရေတွေဟာလည်းအက်ဆစ်ဓာတ်များလာပြီးငါးနဲ့တခြားရေနေတတ္တဝါတွေရှင်သန်ဖို့ခက်ခဲသွားစေပါတယ်။ကျောက်စစ်ရုပ်တုတွေနဲ့အဆောက်အဦတွေဟာလည်းအက်ဆစ်မိုးကြောင့်တိုက်စားခံရပြီးပျက်စီးဆုံးရှုံးရပါတယ်။ဒါဟာသဘာဝပတ်ဝန်းကျင်နဲ့မကဘဲလူသားတွေရဲ့ကျန်းမာရေးကိုလည်းတွယ်ဝိုက်ပြီးထိခိုက်စေနိုင်တာဖြစ်ပါတယ်။ဒီပြဿနာကိုဖြေရှင်းဖို့ဆိုရင်ကျွန်တော်တို့ဟာတန်ရှင်းတဲ့စွမ်းအင်တွေကိုပိုမိုအသုံးပြုဖို့လိုအပ်ပါတယ်။စက်ရုံတွေကထွက်တဲ့မီးခိုးငွေ့တွေကိုစနစ်တကျထိန်းချုပ်ပြီးအားလုံးဝိုင်းဝန်းကာကွယ်ရမှာဖြစ်ပါတယ်။ကမ္ဘာကြီးကိုအတူတူကာကွယ်ကြပါစို့အခုလိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်။